ကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးမောဂုတ်မြို့မင်္ဂလာကြီးတာဓမ္မယုံကြီးပေါ်တွင်ဟောကြားဆုံးမတော်မူသောနိဗ္ဗာန်ရှာတဲ့ရန်တရားတော်ဆက်ဆက်သုံးပါးပါဆိုကြတယ်။ဘာရပုဂ္ဂိုလ်သားတွေသုံးတယ်ဟုတ်တယ်။ဘုရားသာသုံးလို့ပါလည်းမဟုတ်ဘူး။ဘာရပုဂ္ဂိုလ်သားတွေသုံးတယ်မဟုတ်ဘူးဆိုတော့ဒုက္ခဆက်ဆုံးဒုက္ခဆိုတာကသမာဓိကြီးကိုဆိုပြီးဒုက္ခဆိုတော့အားလုံးရောမှာဒီလိုတော့သမာဓိကြီးကိုဆိုတော့ဘာရပုဂ္ဂိုလ်သားဆိုတာကဒီလိုဆုံးအာယုံတွေဘာသာတွေတိုက်နေတာလားတော်တဲ့ဥစ္စာတွေအဲဒီဒုက္ခနာတွေကသုံးလို့တော့ဆိုတာဒါရမလို့ဒုက္ခတွေကတော့သုံးလို့ထားလားအင်္ဂါရဥစ္စာကမြည်လို့ထားလားမြင့်တဲ့ဘုံနဲ့ကျဲနေတယ်အမရကျင်းရအတိုင်းဆိုတာဒီလိုဆက်ရအောင်မြင့်တဲ့ဘုံနဲ့ကျဲနေအဲဒါဘုန်းကြီးဓမ္မတွေသမာဓိမှာမြင့်တဲ့ဘုံနဲ့ကျဲပြီးပြည့်ပြီးသွားတာမျိုးတော့အင်္ဂါရဥစ္စာလည်းမြည်ကြရတာဒီလိုအပူတန်တဲ့ဘတ်ကသုံးရတယ်ဘုရားမြင့်တဲ့ဘုံနဲ့ကျဲနေတယ်လို့ဖြစ်တယ်အာသာဝိတ္တိစေဝိနုဝိတရာကုလကံမိတာရုပ်ခန္ဓာကြီးတွေလည်းမြဲလားနာမ်ခန္ဓာကြီးလားဒီလိုတိုင်းကြီးကြတာမျိုးတော့တတံဘယ်လုံးကိုမတွေ့ရဘူးအန္တရာယ်ကျင်းနေတာဒုစင်းတဲ့ဒါရလားလို့ဘုလို့သင်္ကြန်တော့ဒီကံနဲ့ဒုက္ခဖြစ်တာဒုတို့ဒီတော့ပြုလို့တာမှုတွေဖြစ်တာဒီကိစ္စမှာကတွဲနေတယ်ဆိုတော့ဆိုတာဘုရားကမှားစဉ်းစားအရကျင်းလို့ဒုစင်းရအကြောင်းပါလို့ဘယ်ပါကြဒါဖြင့်ဘုန်းတော်ရဟမတွေမသိရတာပြောခဲ့ရတယ်အမှန်တရားကကျင်းတဲ့ချိန်မရှိဘူးဆိုတာမှတ်ထားတယ်ဒါကြောင့်ဘယ်လိုလဲပြောကြတယ်လို့ပြောထုတ်လို့မသိပြောပြောခဲ့ကြတယ်မိမကလည်းတော့ဘယ်တော့မှပြောဘယ်မှမပြောဘူးဘုရားနာမဘုရားကြီးလို့ဘယ်နဲ့လဲတာအဲဒီတော့ဘုရားနာမဘုရားကြီးလို့ဘုရားနာတာဒီနေ့ဆံရရတယ်ဒီကားလို့ဆိုလို့ရှိရင်အမှန်တရားသိသိဆိုတာဘယ်တော့မှမတွေ့ကြဘူးဆိုတော့ဟုတ်ပါဘူးအဲဒီလိုမျိုးဒီကားလို့ဆိုလို့ရှိရင်ဘုန်းကြီးဓမ္မတွေသုံးသုံးနဲ့နင်းနေတာပဲသုံးသုံးနဲ့နင်းနေတာပဲဘုရားသုံးပါတယ်သုံးသုံးနဲ့နင်းနေတာပဲဓမ္မတွေသံဃာတော်မှာသံဃာတော်မှာဆိုတာတော့ပြန်လို့ရဘူးအဲဒါအနာဂတ်မှာသစ္စာကိုသိရဘယ်မှာဆိုတော့အဲဒီပါဠိတော်မှာလာတဲ့အတွက်ဘုရားဓမ္မတွေအနာဂတ်မှာသစ္စာဆက်ကြပြီးတော့ဆိုတော့ဒီတက္ကမကြီးဟာအာရမဓမ္မတွေဒုက္ခသစ္စာလို့ဆိုတော့မဟုတ်ဘာကြောင့်ဆိုတော့လမ်းသာဖြစ်ဖြစ်ကြံဖြစ်နေတယ်ဘုရားဒုက္ခလမ်းသာဖြစ်လမ်းသာဖြစ်ကြံဖြစ်တော့သမရဖြစ်ပြီးတာလားဟိုတော့ဓမ္မကိုဒုက္ခကြားလာမှာအမှန်မစင်းတဲ့ဘူးဆိုတော့ဒီတက္ကမဒုက္ခသစ္စာဘုန်းတော်ကြီးသက်သက်ပြောဆိုတာမှတ်ထားလို့ဘုန်းကြီးအမှုရဒုက္ခဆိုတာကလည်းအမှားဖြစ်တယ်လို့လို့တယ်အမှားဖြစ်တယ်လို့ဆိုတဲ့မှုရဒုက္ခကလည်းဘုန်းကြီးပြောတယ်မတ်သုံးဖို့ဘုရားရှင်ဖြစ်တယ်အလုံးစုံသုံးတဲ့ဒီလိုအမှားရဒုက္ခဒီလိုမဟုတ်ရအပြီးသားပါလာတယ်ဟုတ်ပါအဲ့ဒီကကမှာဒုက္ခသစ္စာဘာသာဆိုတဲ့တရားကသမုဒယဒုက္ခအခါရရှိတယ်အမှန်တကယ်တော့မသားရမသားရဒီကနေ့ဒီဆရာတော်မမလည်းမပြောလိုက်ကြဘူးဒီတက္ကမကြီးကသမုဒယဒုက္ခဆိုတဲ့လောကဝေဒမန္တရိကရဲ့စလိတ်ကိုဒီတိုင်းနေကြတယ်ဉာဏ်မရှိတုံးမှမင်းမှဆိုတဲ့ဉာဏ်မရှိကိုအဖြစ်ပြမှာအဖြစ်ပြမောအောင်ပြင်ရှိကြတာလို့ဆိုမဟုတ်ဘူးမဟုတ်မဂ္ဂသစ္စာကတော့ပြည့်လိုက်တော့နာမမကိုလည်းဟုတ်ပါဘူး။ငါ
တို့ကမန္တန်ကဆိုတော့မဟုတ်ဘူးစတားတယ်လေလမ်းမင်းဆိုရင်ဒီလိုဘာမှမအမှားတော့မတော်ရမှာတော့မဖြစ်ပေါ်လာတယ်တော်တယ်မှာတော့လေမကပြည့်ကြတော့ကမမပေးရတာလေသူကလည်းပြည့်တတ်တယ်ဗျာဟုတ်တယ်အမှားတော့လူကြီးကလည်းပြည့်တတ်တယ်ဗျာလူကြီးကတော့ဆိုတော့ဗျာပြည့်တတ်တယ်ဗျာမကပြည့်ကြဆိုတော့ဘာမှမဖြစ်လို့ရှိရမှာပါပဲဒီဒီပြတ်ဒီမှာကတော့ဗราဏမကလမ်းဝဲပြပြီးတာကဟောကြအဲ့ဒါတော့လည်းပြတ်တာလေဆိုတာဟောကြအဲ့ဒါအမှန်တမ်းမှာပြတ်တာကဘာဖြစ်လဲဘုရားတို့ကလည်းလမ်းကားနဲ့မှတ်တာဘုရားတို့ကလည်းမျိုးနဲ့မှတ်တာမမကတို့ကလည်းလမ်းကားနဲ့မှတ်တာဘာဖြစ်လဲဘာလဲနော်အမှန်တမ်းမှာပြတ်တာသုံးပါးတယ်ဒီလိုတော့သိတာကြာဘယ်သိတာလဲဒါလို့ဆိုလို့ရှိရင်ဒီလိုတော့သိတဲ့အားထားအဖြစ်ဖြစ်ပါတယ်လို့ဆိုတော့ဒီတက္ကမှာဘက်ကသက်တာပါလေငါဖြစ်နေလို့ဒီလိုသိတဲ့အားထားဖြစ်ဖြစ်သွားတာအမှုရတဲ့ဆိုတော့ဘုရားကိုလည်းလာငါကြည့်တယ်ဒီမတက်ဘူးကြတော့ဗာတိကရမနာကပါနေတော့ဒီကောင်လည်းဒီလက်ကျက်ဆိုတော့ဒီကအားထုတ်ဖြစ်တာဒီလိုတရားတွေကြာမှတ်ထားလို့တော့ဘုရားမရတဲ့ဆိုဆရာငါးပါးငါးလုံးဆိုလို့မမှန်လို့တော့ပေါ်ပြီးတော့လာကြတယ်ဒီကနေ့မှမတက်တာအဲဒီရှိတဲ့ငါးလုံးရောက်တာတော့ရှိလိုက်တယ်ရှိပြီတက်ဒီဘယ်တော့ကြရဲဆိုတော့ရှိတဲ့သက်သာတော့မပါအဲဒီဘာမှလည်းဆန္ဒကြရမှာဘုရားသက်သာလည်းပြည့်စုံတယ်ဗျာအမှုရသက်သာလည်းမမကသက်သာပြည့်စုံတယ်ဆန္ဒကြရမှာရှိတယ်ဘာမှတော့ဒီတော့သက်သာမပါတော့ပြည့်စုံတယ်ဗျာဘာမှတော့တော့လာတော့ဒါဒီလိုသေးတယ်တော့မကသက်သာတော့ပြည့်စုံတယ်ဗျာဟိုဆန္ဒရပြည့်စုံတဲ့ကြရတယ်ကိုသိနေတယ်ဆိုတော့အင်္ဂါဒီကငါကိုးစားရအားထားရပါလားဘုရားကမှားတယ်ဒီနေ့မိတ်တံကိုဒါကြောင့်ဒါရမတွေဘောကြပြန်ပြီးမဟုတ်ပါဘူးလားဘယ်လာလဲဆိုတော့မိတ်တံတွေဆံဃာရမ်းကိုကြားတာဗျာခလန်မလိုက်တော့ဆံဃာကိုရမ်းကိုကြားတာလို့ဆိုတော့ရေရဲမှာထားတော့စိုက်တယ်ဒါကြောင့်ဘယ်မှာကြီးကမင်းတို့လည်းမိတ်တံကိုကြားတာသေကတာတွေစိုက်ကြတယ်မင်းတို့တော့ဘူးအန္တရာယ်နဲ့တော့ဆံဃာကိုရမ်းကိုကြားတာလို့ဆိုတော့ဘယ်မှာဖြစ်မှာဒီကံနဲ့တော့ဆံဃာကိုရမ်းကိုကြားတာဆိုတော့အဲဒီအကြောင်းကိုဘုန်းကြီးကပြောလို့သင်္ကန်းလိုက်ပြန်တော့ဘလနဲ့တော့ဆံဃာကိုဆိုတော့ဒီကံကဘုရားတို့ကလည်းမြတ်တဲ့ကံမတ်တဲ့ကံဆံဃာကိုရမ်းရှိတယ်ဒါကလည်းတော့ဆံဃာကိုရမ်းတို့မရှိဘူးဒီလိုအကြောင်းကိုဆိုတော့ဝါရမကိုပြတော့ဘာလဲပြည့်စုံတဲ့တရားသုံးတယ်လားအဲဒီတော့ဘယ်လိုလဲဘာလို့ဆံဃာကိုပြတယ်ဒါကမှလည်းဥပဒေမျိုးပြောမယ်ဥပဒေမှာဒီလိုမျိုးရတဲ့ဆိုရင်သံဃာရဆံဃာရဲမှာမတ်တဲ့ဆိုတော့သံဃာရဆံဃာအမှန်တော့ပါအဲဒီကံမှာဗလာရမရင်းပြောတာဟောတယ်မျိုးတော့ပါလာဘူးဒီလိုဆိုရင်ရှင်းပြကြအဲ့ဒါဘယ်လိုဆန္ဒရမယ်ဆိုတော့ဘုရားဆိုတော့ဘယ်မှာနေလဲဆိုတာလည်းသိရဒါမှမဟုတ်ရှင်းရှင်းလင်းလင်းပဲမတ်တဲ့ကံပါဆိုတာဘယ်လိုပြောလဲအဲဒီလိုလည်းဒါကမှဆိုရဲအမှန်တော့သက်သာရင်သားရဒီလိုဆိုတော့မပြောစုတာကလည်းပြောစုတာလို့ရှိတယ်ဒါကဘာလို့ရှိလဲဒီလိုလို့ရှိနေတာဘာမှမဟုတ်တော့ဆံဃာတော်မှာကြာတာကလေရမပါရဘုရားလည်းသမုတ်ရှင်မတရားမတရားမတရားကြာကြတယ်ဆိုရင်ဘာမှမဟုတ်တော့ဆံဃာတော်မှာကြာတာလို့ဆိုတော့ဒီဘာမှမဟုတ်တော့ဆံဃာတော်မှာသစ္စာဆက်ရှိတယ်ဘာမှမဟုတ်တော့ဆံဃာတော်မှာသစ္စာလေးပါးရှိတယ်ဆိုတော့လေးပါးမှာသစ္စာတော့ကြာပြီးတော့ကြာဟုတ်တယ်ဒါကြဘုရားရကြတယ်ဘုရားရတယ်အမှန်နဲ့ရာတိကမပြေရတော့ဘာအားထားလိုက်တာပါအတားဘုရားရှင်းတယ်ဒါကလမ်းနဲ့တော့ဆံဃာရဲမှာကြာတာတဲ့ကြာပြီးတော့လည်းသက်သာသုံးပါးတော့အခုလက်ရှိဆံဃာရဲမှာအမှန်တရားနဲ့လည်းဒီလိုကအားထုတ်တာဒီနာရတဲ့အမှန်ကတော့ဒါလည်းဝိတ္တာတွေလေ
没有这个了，这个这个，这个一个怎么这个这个这个，你看没讲吧？没讲吧？就是说这个，就是大家的大人嘛，没讲咱们没得这个啥。我们大家这样，他真的因为这个讲家这个大人，大人嘛，没讲这个。ဒီလိုရတာဒါကြောင့်ဆံလို့ဒါကြောင့်ဒီကံကိုဆိုတာဒီစံစံနဲ့ကြည့်ရမယ်။ဘာမှလည်းဘာမှလည်းဆံရတဲ့မှာသက်သာနေပါတယ်။အမှန်တရားချင်းဒါကလည်းဒီကံကသံဃာရကံသံဃာရဒါတို့ကမမရဲ့သာရဝါဒအချင်းလမ်းဆွား။ဒါရတယ်အမှန်တော့မှာသစ္စာသံဃာကြလို့ပဲတဲ့ဒီလိုဆိုရင်လက်ပြရတယ်ဆိုတာကိုဒါရမလို့ဒီဒါရိကရမရမလက်ချက်နဲ့သူတို့သုံးလို့တော့တက်တယ်တက်တယ်တက်တယ်တက်တာသုံးလို့တက်တယ်ဆိုတာကိုသိကြတော့ဒါကတဏှာနဲ့ကဆံဃာကိုယ်ထဲမှာသက်ဆိုင်နေတာရှိတယ်လို့ပြောကြတာအဲ့ဟာကြောင့်ပေါ့အခုတို့တို့ကဆရာဝန်ကြီးဒါရမကိုသူ့ကိုရှင်းတဲ့ဘောကိုမျိုးကြည့်လို့ကတော့ရှင်းအောင်လို့ပြောလာတယ်ပေါ့ဒီဆံဃာထဲမှာပြောတာဖြစ်တယ်မတော်ဘူးမတော်ဘူးလေဒါကမှဒီကတက်တာဖြစ်တယ်ဒီကလည်းမရဘူးဒီကမတ်တာဖြစ်တယ်ဒီကလည်းရာမှသစ္စုပ္ပတာမှာကဘာမှပါသစ္စုပ္ပတာကြီးပဲဆိုတာကိုရှင်းလို့လုံးလို့မကြဘူးဒါမျိုးလိုသစ္စုပ္ပတာပဲဘယ်နဲ့တော့ဆန္ဒကိုယ်တော့မဟုတ်ဘူးသာသာကြရေရမှာမဟုတ်ဘူးကြာကြည့်တယ်ဘုရားကိုရာဇဝိတ္တပါလို့ပြောအခုနဲ့ဘာမှမဟုတ်ဒီကလာနဲ့ကဆန္ဒကြရမှာဆိုဒါတော့ကြာဆုံးတာလည်းဘုရားမှာမတွေ့လို့လားဘာလို့လဲမတွေ့လဲဆိုတော့အမှန်နဲ့မဆက်ဘူးအမှန်နဲ့ဆက်တယ်ဒီလိုကြောင့်မှမလဲတာဘုရားအမှန်နဲ့ဆက်တယ်အမှန်နဲ့မဆက်တယ်ဘယ်လိုလဲအမှန်နဲ့ဆက်တယ်ဟုတ်ပါဘာလို့ဆိုတော့အမှန်နဲ့ကြတယ်အမှန်နဲ့ကျင်းနေတာဘာဖြစ်လဲဒီလိုရမယ်ဆိုတော့ဘယ်လိုလဲဒါကဆန္ဒမှာတော့ဆန္ဒကြရမှာကြာတယ်ဒီလိုရမှာတော့ဘယ်လိုလဲမဟုတ်တော့ဝါနာကတည်းကပေါ့တယ်ဒီကကြာကြည့်ရင်တော့ဒီကမဖြစ်ဒီကဆန္ဒကြတဲ့ကိုယ်ဥပ္ပဒါအမှုရတဲ့ဆိုတော့ကိုယ်ဥပ္ပဒါမဂ္ဂင်ကိုယ်အားထုတ်နေတယ်မဂ္ဂင်စပါးတယ်မကားလို့ဘယ်လိုသိတတ်တာလဲဒီကကြည့်ရင်သိတယ်နဲ့သိတတ်တာကြီးပဲဆိုတာသိကြရဘယ်လိုလဲဒီကမှသက်သာလို့ရှိတယ်ကြာဟုတ်ဒီလိုရရှိတယ်ခန္ဓာကံနဲ့လည်းခန္ဓာကိုယ်ထဲမှာသက်သာရရှိတယ်လို့ခေါ်ထားတယ်ဒီရတဲ့ခေါ်တော့တွန်းလာတယ်ဘယ်လိုလဲတော့ဘာလဲသုံးလို့ကြာမှတ်ပြကြကြတယ်အခုလည်းသံဃာစိတ်တတ်တယ်သိကြည့်ဘူး။ဒါကြောင့်ဒါကသံဃာဥပ္ပဒါကလည်းဒါကြောင့်ဒီသံဃာရဲ့ဥပ္ပဒါသံဃာတွေပဲဥပ္ပဒါဆိုတာမြစ်သံဃာတွေပဲ။ဒါကတော့သံဃာမြစ်အားဖြင့်မြစ်သံဃာပဲ။ဒါနဲ့ဘုရားရဲ့သာသနာ့ကမြစ်သံဃာတွေသိကြတယ်ဘယ်လိုမျိုးလဲသံဃာပဲ။ဒီကသံဃာစုဆိုတာလည်းမျိုးရဲပါလား။ဒါကြောင့်အဲဒီကဒီကံရောမှာသက်သာလေးပါရှိတယ်လို့ပြောမှတော့လေအပြည့်ခံရတော့မှာပါဘူးလို့ပြောအပြည့်ခံရတော့သက်သာဘာကြောင့်မပါပါလဲတဲ့ပြောတာအပြည့်ခံရတော့သူပြောမှာဘူးသူသိတယ်လို့ပြောတယ်အဲ့ဒါကဒီကံရောရလို့မသိသိတယ်ဟုတ်ပါဘူးလူကြီးတက်တာကပြည့်စုံတဲ့ဘုရားဆိုတာတောင်းဆိုမှပြည့်စုံတဲ့ဘုရားကမပြည့်စုံတဲ့ဘုရားရောသူမေရအဲ့ဒါကမိဘဆိုတာဒီကားလို့ဆိုအနာရမှာဒီသံဃာထဲမှာကြားရတယ်ဘုရားလည်းပြည့်စုံတဲ့ဘုရားကိုရောတယ်လို့ဆိုတာပြောကြတယ်ဒါကဘာငရောနေလဲပြည့်စုံတဲ့ဘုရားကိုရောတယ်လို့ဆိုတော့ဒီကံမှာလည်းပြည့်စုံတဲ့ဘုရားကိုလည်းသုတ်ပြီးတာကနေတော့ပြည့်စုံတဲ့ဘုရားနဲ့အရောတာသူတို့ဒေဟာမင်းဆိုလို့ဆိုတယ်အမှတ်ပြန်တော့ဘယ်ရတဲ့ဘာမှမနာဘူးဘယ်ရတဲ့ဝိဒရာနာအမှတ်ပြန်တော့
ဒါကမိစ္ဆာမူကနာလို့အမှတ်ပြန်နေတယ်ဆိုတော့အမှန်တော့မကူဘူးနော်ဘယ်မှာဖြစ်ရလဲအမှန်တော့မှာရှိတယ်ဆိုတော့ဝါရဏတွေကသိတာသိသူ့ကိုဒုတိယဆိုတာဖြစ်တယ်သမုဒ္ဒရာဆိုတာမဟုတ်ဘူးမဟုတ်ဘူးသူ့ကိုကြက်တာလည်းမမှန်ဘူးဒါမှမဟုတ်ဘာမှဆိုတော့ဆရာပါလို့ဒါကဟောခိုင်းတာကဒီခန္ဓာကိုသိတတ်တာပဲဟောတော့အားလုံးဝါရဏတွေနည်းနည်းတုံးတာကိုသိကြတယ်ပါဟုတ်လားဆိုတော့တရားသူအမှန်တော့သူ့ရဲ့မဆွဲရဘူးတဲ့ခန္ဓာနဲ့ကြောင်းနေတယ်လို့မဆိုတော့ဒါကြောင့်သူတို့ဝါရဏတွေသိတတ်တဲ့တရားနဲ့မသိတတ်တဲ့တရားဆိုတာဒီလဲလို့ရတယ်မရဘူးဆိုတာမှတ်ထားလိုက်တော့ဒါကြောင့်ဘုရားမှာကတော့သက်သက်မှသိတတ်တာတွေကတန်လို့သူကလည်းခန္ဓာနဲ့မဆက်ဘဲနဲ့ခန္ဓာနဲ့နည်းနည်းနဲ့သိတတ်တဲ့တရားနဲ့မဆက်ဘဲဆိုတော့ဆရာမိတ်တန်မှာတော့ဘယ်နဲ့အဲ့ဒါကိုရတဲ့ပုဂ္ဂိုလ်မှာသိအကုန်ကသိပြီးတော့မလဲတော့သိတဲ့တရားနဲ့နည်းနည်းနဲ့မဆက်ဘူးလို့မတရားလို့သိတဲ့တရားဟုတ်အဲ့ဒါလို့မနဲ့ပေါ်လာရင်တော့လေသိတဲ့တရားဟုတ်တာပဲပေါ်လာတော့ဒါလည်းမိတ်တန်ကိုခန္ဓာပြည့်များတာဒီလိုအဲဒီကခန္ဓာပြည့်များတယ်လေဒါကလည်းခန္ဓာနဲ့ဒီတဲ့ခန္ဓာနဲ့မင်းမင်းမပတ်တဲ့ဒါရဏကိုခန္ဓာသုံးသုံးတော်မှာလည်းမိတ်ကသုံးသုံးတဲ့ဆက်ရတာအဲ့ဒါကခန္ဓာသုံးသုံးတော်မှာလည်းအဲ့ဒါကိုမြင်ရတဲ့ကိုရရတဲ့ကိုဘယ်တော့မှသုံးသုံးနေတာဘယ်တော့မှအဲ့ဒါကဒါရဏကိုအဲ့ဒါဒီနားကိုသိတယ်ပဲသူသိတတ်တာကဘိဓါလားလို့ပြောလို့ရှိရင်အားလုံးတက်နေကြတယ်ဘိဓါပြသိတတ်တာလည်းမပြဘယ်လိုလဲဒီလိုဒီကခန္ဓာကိုသိတယ်ဘယ်လိုသမုဒ္ဒရာသိတယ်ဆိုတော့သံဃာရခန္ဓာနောက်ကသိတယ်ဆိုတော့သံဃာရခန္ဓာဘယ်လိုလဲသူတို့သိလို့ဆိုဗလာနဲ့လည်းခန္ဓာသိနဲ့ဘုရားလိုကားတော့ဘယ်လိုဆိုရင်ဘုရားလိုတဲ့သိတဲ့ရောပါရမှာဘာသာဘယ်လိုလဲမှာဒီသိရတာလေဘာမှမဟုတ်ပါဘူးမရရအခုမပြည့်စုံတဲ့နောက်တော့ဘယ်လိုဖြစ်လဲဘယ်လိုဆက်ကြမပြည့်စုံတဲ့ဘယ်လိုဖြစ်လဲဆိုတော့ဒါကမေတ္တာမေတ္တာဒုရမေတ္တာသိက္ခာမေတ္တာဆိုတော့အမှန်နဲ့မတတ်ဘူးဒီကံကျမကလည်းဘာမှမတတ်ဘူးဘာမှမတတ်ဘူးအမှန်နဲ့ဆက်လို့ဆိုတယ်ငါတို့မလုပ်နိုင်ဘူးဒါကြည့်ကြတာမရနာလို့တားတော့ရတာဖြစ်တယ်အခုတော့အရင်ကခန္ဓာနဲ့ရောဂါတွေဘယ်မှာအဲ့ဒါခန္ဓာကမှရှိလားဒီမှာမရှိဒီမှာမရှိဆိုတာကလည်းလူတိုင်းသိနေတာလားဆက်ဖို့လားလူတိုင်းမသိနိုင်ဘူးဆိုတာကလည်းဘာလို့ကောင်းမှဖြစ်မှာလူတိုင်းမသိနိုင်တဲ့ဘယ်လိုဖြစ်တယ်လဲမဟုတ်ဘူးရရအဆုတ်တဲ့ပုဂ္ဂိုလ်မှာရှိတယ်ငါ့မရှိတယ်လူတိုင်းမသိနိုင်ဘူးအဲ့ဒါကလည်းငါ့မရှိတယ်လို့လေဒီဝိုင်းနဲ့မပြတ်နိုင်ဘူးဆိုတာကမှကျမဘယ်လိုဖြစ်နေတာလဲဆိုတော့ဇာကံမှာကံကြီးတယ်ဒီမှာမဟုတ်ကြရတဲ့သက်ပုံမှာလာတယ်ဟုတ်ကဲ့အမှန်နဲ့မဆက်ပြည့်စုံတာတွေ့ကြလားမပြည့်စုံတာတွေ့မပြည့်စုံတာမဟုတ်တယ်ဆိုတာကလည်းမဟုတ်ဘူးပေါ်လာဘာဖြစ်လဲမပြည့်စုံတဲ့မျိုးနဲ့အမှန်နဲ့ပြည့်စုံတယ်အမှန်နဲ့မဆက်အမှန်နဲ့မတားဘူးဘယ်မှာလဲဘယ်မှာတားလဲဒါလည်းဘယ်မှာလဲမရရဒါကမြစ်တူဒီဒါကလည်းကျိုးစားလို့ခန္ဓာကိုကြောက်ကြတယ်ဆိုတော့ဒီခန္ဓာရဲ့ခန္ဓာကြီးတယ်ဟုတ်ကဲ့ဘာလို့ဒီခန္ဓာကတည်းကခန္ဓာဘာတည်းကခန္ဓာဆိုတော့အဲ့ဒီခန္ဓာကြီးခန္ဓာကိုသုံးရင်းလို့သုံးကြရတယ်ဒီမှာမှတ်တယ်ခန္ဓာကိုသုံးရင်းလို့သုံးကြရတယ်ဒါကြတယ်ခန္ဓာရဲ့မရတဲ့ခန္ဓာဟုတ်ကဲ့ဘာကြောင့်လဲခန္ဓာနဲ့မရတာဘာလဲအဲ့ဒါကမိစ္ဆာဆိုတာဒီဓမ္မတွေခန္ဓာပြည့်လို့ဆိုရင်ဒါနဲ့ပြည့်တယ်ဘာရှိသေးတာလဲဘာရမှာလဲလို့
အထုတဲ့ပုဂ္ဂိုလ်ကမျိုးစရာသိက္ခာသူတော်မှာသူသိက္ခာတဲ့ဆန်းမှာသူရောမှာမရောတော့မလို့ဆိုတော့မရောတဲ့တရားဖြစ်လို့ပြောတယ်မပြတ်တဲ့တရားကအထုတဲ့ပုဂ္ဂိုလ်ဒါကမျိုးစုဖြစ်ပြီးကြတာမျိုးတော့ကဘာမှမဒီလိုမျိုးတွေကတော့ဘယ်လိုဆိုလဲအနာရုပ်သိမ်းကြတဲ့ဒီကနေ့ဘယ်လိုဖြစ်တာလဲအနာရုပ်သိမ်းကြတဲ့ဒီကနေ့တော့ဖြစ်နေတော့အထုတဲ့ယောဂီပုဂ္ဂိုလ်မရှိဘူးအနာသုံးလုံးရုပ်သိမ်းအောင်လုပ်တဲ့အလုပ်ကြီးအထုတဲ့ပုဂ္ဂိုလ်အလုပ်ဒီသုံးလုံးရုပ်သိမ်းရတဲ့ဖြင့်အနာနဲ့မတတ်တဲ့တရားကျန်တာအထုတဲ့ပုဂ္ဂိုလ်ကြီးကိုယ်တိုင်ရှိရှိဒီပေါ်ဒီပတ်သက်တဲ့ဒီကားဘာသက်တဲ့ဘုရားကအမှန်ရေးကြည့်နေတယ်ဆိုတာကဓမ္မတွေရောတာလားဘယ်လိုလဲဆိုရင်ဒီနေ့ကဓမ္မတွေလိုရနေပြီနော်ဒါရတဲ့ဘက်ကသက်တဲ့သင်္ဃာရီနာကမှရနေကြရမှာအဲ့ဒီလိုပြောရတယ်ဒီခန္ဓာကသက်တာလေးရှိတယ်လို့ပြောရတယ်အဲ့ဒါကိုလည်းနားလည်လားဘုရားကလည်းနားလည်လားဒီလိုကိုနားရတယ်တဲ့သုက္ကတသံဃာလားသုက္ကတလားဘုရားလားလို့ဘယ်လိုပြောရကြခါကြတယ်ဘယ်လိုလဲဘုရားနာမည်လူရင်းတွေ့တာမျိုးလူရင်းမတွေ့အဲဒီကလူရင်းတွေမှာဘယ်လိုတက်တွေ့နေလဲပြောရတာလေသံဃာကမလို့ဆိုနေသံဃာသုံးမျိုးလုံးတော့လုံးနေပတ်တယ်ဒါလည်းပြောနေဒါကြရမှာဘယ်လိုတက်နေတယ်အင်္ဂါကလေးကိုအင်္ဂါသုံးမျိုးလုံးတော့လုံးနေပတ်တယ်ပါကြည့်ဘယ်လိုလဲမရဘယ်လိုလဲဘယ်လိုလဲနားခန္ဓာနဲ့စက်ပါရမ်းဆက်ခန္ဓာနဲ့စက်ပြည့်တယ်ဆိုရောတာအဲ့ဒါမဟုတ်ဘူးကမလို့လာဆိုတဲ့တရားတွေဓမ္မတွေခန္ဓာထဲမှာရှိတယ်ဆိုကြတယ်ခန္ဓာပြင်ဘက်ကရှိနေတဲ့ဘောကရောက်ကြတယ်ဆိုတာကိုလည်းလေးလေးပြောတာဟုတ်မှတ်တယ်လားဒါကြောင့်ဓမ္မတွေဒါကြောင့်လို့ပါပဲသေရင်းနေလို့သေရင်းနဲ့ပြောဆိုနေတာလည်းလည်းလို့ရှိရင်ဒီကကြခန္ဓာနဲ့လုံးဝမကတ်တာသိတာဆိုတော့ဟုတ်တယ်ပြန်ဘာမှမကတ်ဘူးပြတ်တဲ့ခန္ဓာနဲ့လုံးဝမကတ်တော့လောကီပုဂ္ဂိုလ်ကပြတ်တဲ့ခန္ဓာကိုဆက်ပြလိုက်တဲ့ကြောင့်ဟုတ်လားမဟုတ်ပါဘူးမလို့ပြန်လာဆိုတော့ပြတ်တဲ့ခန္ဓာတွေကမတို့ကသုံးထုတ်ဟုတ်တယ်ပြတ်တဲ့ခန္ဓာကထုတ်သွားတဲ့အခါကျတော့အားရတဲ့ပုဂ္ဂိုလ်မှာဒါရောကိုမြင်နေရတာမပြတ်တတ်ပါဘူးပြတ်တဲ့တရားနဲ့မရောပါဘူးတန်းပြတ်တဲ့တရားနဲ့ရောတာပါပါလို့မလို့ဒါဖြင့်ဘာရမလို့ဘယ်ကမကရောခန္ဓာနဲ့စဒါကမှကျင်းတော့ခန္ဓာနဲ့စဟိုဘာလို့ပြန်နေတယ်ဆိုတာရောအဲ့လိုပြောကြဟုတ်ကဲ့ဘာရမလို့အနတ်ဉာဏ်နဲ့နေရကြခန္ဓာကျင်းများတယ်ဒီမဖြစ်ခန္ဓာကျင်းများတော့မိဂံမပြည့်စုံကြတယ်ပြောကြမဟုတ်ရှိတဲ့ကဆိုရခန္ဓာနဲ့ရောအနတ်အကျဉ်းမှာသိရှိကြတာအနတ်အကျဉ်းရှိရတယ်ဆန်းမှာမဂ္ဂတ္တဆက်ရှိတယ်သိကြတယ်ဒါကြောင့်ဒါရမကိုခန္ဓာအကျဉ်းမှာမရှိတာဒီလိုလေမိဂံဆိုတဲ့တရားကိုခန္ဓာကျင်းများတယ်လို့ဒါကြောင့်မိဂံအပြည့်တဲ့တရားထိုင်နေတဲ့တရားပြီးတဲ့တရားအမှန်ဆုံးတဲ့သိခြင်းတဲ့တရားကောင်းတဲ့ကြဟုတ်လားအာရုံတရားမှာဒါရမလို့ဘယ်တုတ်ကိုရမှာလို့ဆိုတဲ့အမျိုးဆက်တယ်ခန္ဓာကိုဒုက္ခသစ္စာရှိတဲ့ပုဂ္ဂိုလ်ဆိုတော့ဒီကခန္ဓာကဒုက္ခသစ္စာပဲမတနည်းရဒုက္ခဆိုလို့ဖြစ်တဲ့သစ္စာကြောင့်ဒုက္ခသစ္စာမဂ္ဂသစ္စာဆိုလို့ဖြစ်တဲ့သစ္စာကြောင့်ဒုက္ခသစ္စာကိုဒါရမလို့ဘယ်ရမလို့ဒုက္ခကြီးကိုဘယ်ကကျန်တဲ့တက်တဲ့ပုဂ္ဂိုလ်ပါဘူးမပြတ်တဲ့မိစ္ဆာကျန်တဲ့ဘောမရဘူးဆိုတော့ဟောတယ်ဆိုတော့ရအာရမရမဝရမအာရမရအထုတဲ့ဝရမကိုဒီလိုပဲကြာလို့အမှန်ပြရလို့မိစ္ဆာပြောင်းတယ်ဒုက္ခဒုက္ခကိုတန်မှန်လို့ဒီလိုပဲအဲ့ဒီကအခုခါသူမြတ်ဗလာနဲ့သူမြတ်သေးတယ်လို့ပြောတယ်ဘာကြောင့်လဲကြာဘာကြောင့်လဲမဂ္ဂသစ္စာလည်းဖြစ်ဖြစ်ဖြစ်ထားကြတာဒုက္ခသမုဒယသစ္စာလည်းဖြစ်ဖြစ်ဖြစ်ကျမ်းမ
哪里能这个的？你这看哪个了？你说这个这个这个。我们说你怎么的啊？说来了，不这这这个，没啥这个。现在来了不少，这个不这这没啥这个。咱们不少的嘛，没啥这个。来着，咱们不少的嘛。我们人这个人嘛，咱们是真的真的真的。我嘛的，我这个，真的真的真好讲，是不差这个。是这样。这个。我们呢，这个应该这个那个多少，那个多了。这个，咱们知道我们这个，这个叫啥子？这个叫啥子？这个就是呢，是啥子啥的，咱们讲。我讲，我们这样，我们这个就是，我们一般那个就是，我们那个就是叫啥子？就是那个。来来，我这个那边哦，那样啊，这是个什么？我们有的，这是个什么？我们有的，非常的多的是，那就是个什么？还有我们有的是，一个家人嘛，一个家是吧？那个有的有的。这个在于骗人了，他这个嘛，我就这个家里这个家有人是吧？是呀，没讲的这个我讲，他说不这样忙没的，然后没的，真的这个人啊，他讲都不讲了，就是这个啊，这个都讲没什么呀，没想法，就是这种啊。这个人呢，这个人，这个人是不是？我那里，我们都是说，他说，没在这个镇里来讲，这里头这样，我打开是真有的，你看，但是没讲这个那里，我这个人是这个，这个主要是这个，他们会怎么讲？他们会怎么讲？这个是的，他们会怎么讲？我讲，这个。他们那个楼，他们这是真的。大家，我这个那个当官啊，没讲过。我讲，我那个是他这个他们最牛的是很难的，没讲过。他可能知道吧？他们蛮牛的人，但他看到这里太假了，太假了。没讲这个。这个我这怎么听不来的？没讲出来的，这个这个咱们不能，他说你那个都晓得的，你人家这个都晓得的，他说我那也是没让我知道他说的，他说我那没讲的人家他说的，他们那个他们觉得那啥是哪个的，讲的都晓得哪个。我们这个人，我家的人，我家的人，你知道，大家那几个人就听在这，对呀，大家人他们不晓得，大家人他们不晓得，大家人妈妈在这里挣这个，你真不讲去的，他们是干什么的？不讲去的，当兵不要搞的，当兵搞的，当搞的，人都知道，他都在不知道。他那个别家一些啊，这个他们那个什么年代人呢，他们这么出来的，他们来讲的，他们那个在讲，我这个来讲的，他们那个在讲的，这主要是这个人嘛，他当当的，没问题，这主要是那个，我说啥嘛，就是主要是这讲，不一样的，完了没得，我的那里。没有他把这个，因为是人还是都是这个还是要正啊，这家的还是他们都这么，他们都在这上面这个，他们这家的还是他们都这么，他们都在这上面这个，他们都在他们这个，你看这个为什么的？就他们这个，他们这个就是讲的，他们那个那个，他们那个那个讲的，他说。他这个在怎么样啊？
ဒီလိုပြောရလားဆိုတော့သိသိတတ်တာလေသိသိကြတယ်မသိသိတတ်တာသိသိကသိရတယ်လားဆိုတော့ဟောတာသိသိတတ်တာလေရတော့သိသိကနော်မသိသိတတ်တာကောင်းမသိသိတတ်တာဒီယောဂီပုဂ္ဂိုလ်အားထုတ်လို့ရတယ်ဘုရားမြတ်ကြီးလို့ပြောတာဒါလို့ဒီလိုသိတာရမှာဘယ်တော့မှမပြောဘူးဆိုတာသိသိတတ်တဲ့တရားတွေမှာသိမပါလို့ဘယ်တော့မှလည်းသူကြတဲ့ဆိုသိသိတဲ့ဘောမရှိဘူးဒီကဘုရားနာပြောတဲ့သုခကြတယ်သူပြည့်စုံတယ်သူဆောင်တယ်မကြောက်ဘူးအားထုတ်တဲ့ပုဂ္ဂိုလ်ဟာလုံးဝသူ့မြင်သိသိကြလို့ရှိရင်အားရတယ်ဆိုတာလည်းမဟုတ်ဘူးဒါရဟုတ်တယ်ဆိုတာကအဲ့ဒါပြောတယ်သုခကတုံးနေတာဘယ်လိုမှကြတဲ့ဘာမှဒီကိစ္စကမှမဆက်ဘူး။ဒါကြောင့်ဒီကိစ္စကမှလည်းဘယ်မှာဆက်တာလဲကောင်းတယ်။ဟုတ်လား။ဒါကြောင့်ဒုက္ခကလည်းမင်းကဟုတ်တယ်။အမှန်ကဒီလိုပါတော့သိနေ။ဒီလိုမျိုးတွေဒါတွေဒီစိတ်တွေဒီတာရဲ့။ဒီကမှာဒုက္ခကလည်းမင်းနေတာ။ဒါစိတ်တွေသုံးနေတာပါတော့။ဘုရားတွေကသုံးနေတာ။ဘယ်ကောင်လဲခေါ်ရတာလဲ။ဒါကြောင့်ဘုရားကအတုတဲ့ပုဂ္ဂိုလ်များဟာဒုက္ခတမျိုးကိုသိနေတာသိတယ်ဟုတ်လားဘယ်လိုပါလဲဒုက္ခတမျိုးကိုသိနေတာသိကြတော့ဒီလိုကြာရှိလိုက်တာအနာကိုစံတွေ့ရတယ်ကွာဆံရည်ကိုဒီလိုဘယ်ကနေမှပေါ်ပေါက်လာတယ်ကွာဘယ်ကနေမှပေါ်ပေါက်ပြီးတာလာတဲ့အတွက်အဲဒီလိုမျိုးဆိုတာလေသူ့ကိုယ်စိတ်ကလည်းဆက်တဲ့ဆောက်လာတယ်ဆံရည်ကကြောက်သွားတယ်ဒါလို့ဆိုရင်ဒါကဘယ်ဟုတ်ကဲ့ဘုရားမှမလို့ဆိုတဲ့ဆံဘာလို့မရဘူးသူသိတယ်ဘုရားမလို့သူမသိတယ်ဘုရားတယ်ဘုရားဘုရားမလို့တော့ဘာပြောတယ်သူသိတယ်ဘုရားပြောသွားတယ်မလို့သူသိတယ်မရောတာမဟုတ်ဘူးအဲ့ဒါကြားနေတယ်ဟုတ်ကဲ့ဒီသံဃာဒီသံဃာထဲမှာလည်းသိတယ်ဆိုနေတယ်ဒီသံဃာမရှိမှသူပြောတာဘုရားများတဲ့ဆံဒီသံဃာမှာလည်းဆံဃာကိုလည်းမလုပ်တာဘယ်လိုလဲလည်းမလုပ်ဘူးသူ့နဲ့လည်းမလုပ်ဘူးဆံဃာရဲ့လည်းလည်းသူကဒီစမ်းနေတာဟုတ်ကဲ့ဆံဃာရဲ့လည်းဘာလို့လဲဆိုတော့ဒီအထုံးတွေအထုပ်တွေကပုဂ္ဂိုလ်များအထုပ်ကိုဒီကျင်းလေးဆိုင်နေတဲ့ပုဂ္ဂိုလ်များတော့ဟုတ်တယ်သိကြတာကအကျိုးပြီးတော့ဘုရားဘုရားရတယ်ဆိုတာမဟုတ်ဘူးသိတဲ့ဆိုတာမဟုတ်ဘူးဘုရားရတယ်ဆိုဘုရားကြားတဲ့စဉ်စဉ်ဒီလိုကြားရမှာပဲဒီလိုကြားတဲ့ဆံပေါ်ဆန်းတာပဲဆိုတာမောရဆံရဆန်းတာပဲဆိုတာဟောတယ်ဆံရသုတ္တပြတ်တာဒါခေါ်ကြတယ်ဒါကြီးသိသွားတယ်ဆိုတော့ဆံရဆန်းတာပဲဆံရဆန်းတာတော့ဘာမှမဟုတ်အားရတဲ့တော့ဘယ်လိုလဲနေတာလဲလုံးဝမပြောဘူး။ဒါကမပြောသိတတ်တာမဟုတ်ဘူး။ဘာမှမဖြစ်တာ။မပြောသိတတ်တာနဲ့ဘုံမျိုးရဲ့အခါကြလို့ပြောတယ်။မပြောတာကဘယ်မှာလဲခန္ဓာကိုယ်ရဲ့ကြာရှင်မှာတော့သိတတ်တယ်မရောရဲနေတာဘူး။ဒါကြောင့်သိတတ်တယ်မရောရဲနေတယ်ဆိုတော့ဘာမှမဖြစ်တာ။ဒါကြောင့်အိမ်တွေရမှာဟုတ်မသိကြရဲ့ဘယ်မှာသိကြရဲ့မသိကြရဲ့ဘယ်ရှိတဲ့ပုဂ္ဂိုလ်ကိုသိကြရဲ့ဟုတ်တယ်ဆိုဟုတ်တယ်သက်သာတယ်ဟုတ်တယ်ဒါကြောင့်ဘယ်လိုဆိုရင်ဒီလိုပါလို့ဟုတ်တယ်အားကြတော့သက်သာမှာဒီကံမှာတော့သမာဓိနဲ့မပြေသိတတ်တာလားဒီမှာဗုဒ္ဓံကိုသူကသတ်တယ်ဆိုတော့ဒါကသတ်တယ်ဆိုတော့လာတော့ဘုရားရတယ်မနဲ့ဆိုကြမလို့ပေါ်ရတယ်ဘုရားဘယ်နဲ့ဆိုကြမလဲဆိုတော့မမရကြမှာတော့မဟုတ်ဘူးဘာကြောင့်ဒီစဉ်းစားရတဲ့ဘာလဲဘုံဘုံပြောကြမှာဆိုတော့ဒီသိတဲ့ကကြောက်သွားဟုတ်မဟုတ်ဒီသိတဲ့ကကြောက်သွားတာဆိုတော့ဘာမှမပြောကြဘူးဒီလိုရတာဘုရားကြောင့်ဒီလိုရတယ်ကြောက်သွားဒီလိုရတယ်လည်းဒီတက်ချက်မဟုတ်ဘူးဒီလိုကမလို့ကတော့ဒီကနေ့ကမှစီစဉ်တာဒီလိုရတယ်ဆက်နဲ့ပေါ်နေဒီကနေ့ကမှလည်းသိတာလည်းသိတဲ့ပုံစံနဲ့သိတာလည်းကတော့ဒီလိုရတယ်မရတဲ့ကြာဒီနေ့ကပန်းလာတဲ့ခဏကတော့ပေါ်လာဘာလဲပေါ်လာဘယ်လိုလဲတော့ခဏကတော့မဟုတ်တာကွာလေရမခါရသိကြတာလည်းလဲစားလို့ဆိုရင်
ကြောင်းတွေ့တာအပေါ်ရကြတယ်ကဘယ်လိုမျိုးနဲ့ဘယ်လိုမျိုးနဲ့ဆိုတော့စိတ်ကတောင်းတောင်းနဲ့ကြောက်ပြီးကြားနေတယ်ဒီကကကိုရောအောင်ပြောတာအပေါ်ရကလည်းနေတာတွေ့တာဒီကလည်းကဘုန်းကြီးပြန်ထားတာကဘာလဲဘယ်လိုကြောင်းတွေ့တယ်ဒါကဒီလိုကြောင်းဆိုတော့ဒီလိုကကြီးကိုတော့မလို့ဘူးဘုံနဲ့တော့သူ့ဒီကလာမလို့ရှင်းရှင်းဒီလိုကကြီးကိုမလို့ဘူးနဲ့ညာတဲ့ဒီလိုကကြီးစိတ်တော့သွားလို့ရှင်းဒီလိုကမရဲမတွေ့ရှိတာသလနာတော့အဲ့မှာတော့ဒီဒိဋ္ဌာရောရှိတယ်။ဒါကြောင့်ဘာလို့လဲဆိုတာဒိဋ္ဌာရောရှိတယ်ဆိုတာတောင်းဆိုမှဘာကြောင့်လဲငါတို့သူ့တာဘာလားတဲ့ဘယ်လိုရှိတာဘယ်တော့မှတွေ့ရမှာလားအဲဒီကဟုတ်တာဒီကရာပုတ်ကြည့်ကြည့်တော့အခုတော့ကြာလာတယ်ဘယ်လိုရှိတာဘယ်မှာလဲဘယ်လိုရှိတာဘယ်လိုလဲသူ့တရားဓမ္မကိုသူ့တဲ့မိစ္ဆာစတဲ့ကမိစ္ဆာစတဲ့အဲဒီလိုဆိုအတ္တမှာလို့သူ့ရဲ့ဓာတ်ကိုကျမ်းပါလိမ့်တယ်ဒီကနေ့မိစ္ဆာကိုတန်းရှိတာလေကွာဒီလိုဘယ်လိုရှိတာမပေါ်လို့မတွေ့ဘာဒီလိုတရားဓမ္မကိုဘုရားတရားစဟောတယ်ဘုရားနာလည်းဒီဥစ္စာအလိုရဲဒီပုဂ္ဂိုလ်ကဩမိစ္ဆာမတွေ့ဘယ်လိုရှိတာမပေါ်လို့မတွေ့တာဒါကဘယ်လိုဆိုတာဘယ်လိုရှိတာမပေါ်လို့ဘယ်လိုရှိတာဘုရားတို့သင်္ဆင်းလို့ဒါကဘယ်လိုရှိတာလဲသင်္ဆင်းလို့တော့ဘယ်လိုရမှာလဲဘိက္ခာကပြောတာပေါ်လာလို့အခုလည်းမပေါ်လာကြတော့နဲ့ဒါကသူပရမတ်ရဲ့ခန္ဓာကိုယ်ထဲမှာရှိတယ်ရှိတာဘိက္ခာလည်းမရှိသိကြတယ်လည်းမရှိအဲ့ဒါသိတတ်တာမပယ်နိုင်ဘူးဘုပေါ်ရေးဘိက္ခာဖြစ်တဲ့ဘိက္ခာမတွေ့ဘူးဒါကအဲဒီနေရာမှာတရားကိုဘုန်းကြီးရတယ်ကြွရအောင်ပြောထားပြီးဘုရားတို့ကြားရတဲ့ဘယ်လိုရှိတာဘယ်ကြားလို့ဆိုရင်ဒီလိုမျိုးကမတွေ့ဘူးဘုရားဘယ်လိုရှိတာဒါကဘယ်လိုရှိတာကဒါရင်းနဲ့ငါရင်းကဘာဖြစ်တာလဲအဲဒီဘုရားတို့ကြားရတာမလို့ရှင်ရဲ့ဘုရားတို့ကြားရတာဆောင်းရှိတယ်ငါနဲ့တာငါတို့ရှိတာငါတို့ဘုရားအစ်ပဲဆိုပြီးသုံးရတဲ့ပါလို့ဆိုရင်ဘယ်လိုရှိတာဘယ်လိုလဲသိတတ်တယ်ဝဲတဲ့ဘုရားဒီမှာမဟုတ်ဘူးဘယ်ကနေများရှိတယ်ဆိုတော့ဒီမှာဘာလို့လဲရမှာဘုရားကြောင်းနေတယ်ဆံဃာရဲကဘယ်လိုဖြစ်ကြလဲဆံဃာရဲအကြောင်းကိုကြားလို့ဆံဃာရဲမှာပါဆိုတော့အသက်တရားပြီးဒီကလည်းအတိုင်းဘုရားနဲ့ဆံဃာဘုရားကိုခေါ်တာငါဒီကမှာအတူတူနဲ့ဒီလိုကဘုရားလုံးစုံတည်းကိုသွားပြီးစားတယ်အဲဒီလိုမျိုးနဲ့လာတဲ့ဒီကနေ့ဆောင်းနေကြဆောင်းတဲ့ဖြစ်နေတာနဲ့ဘုရားဆက်ပြီးပြောတာဒီပြည်နေဆုံးတယ်အနည်းကလည်းတောင်းနေဆန္ဒပြုတာကဘုရားရဲ့ဘာလို့ခေါ်လိုက်တာဒီကရက်ဆိုတာပြည့်လို့ဘုရားရဲ့နေရာကိုသိတယ်အားကြောင့်အခုဘာလို့လဲဘယ်လိုလဲဖြစ်ဖြစ်ဘုရားရဲ့ဟာသူ့တဲ့နေရာမကြာဘူးဘယ်ဟုတ်လဲဒီလိုမျိုးမကြာဘူးလို့ဆိုတာကလည်းကြာဒီလိုမျိုးရှိတယ်။တလန်ရတော့ခဏမှရှိ။ဒီကတည်းကလည်းရှိကြတယ်ဘုရားကလည်းရှိတယ်။အဲဒီကလည်းရှိတယ်ဆိုတော့ဒီကတည်းကလည်းကအမှန်တန်တဲ့ပုံပါပဲ။အဲဒီကနေ့တဲ့ပုံပါကပြတ်တာလားမပြတ်။အဲဒီပြတ်တဲ့ဘုရားကိုပြတ်တဲ့ဆုံးတယ်မတွေ့ဘူး။ဒီကံတော်ပါအဲဒီကမတွေ့ရတယ်ငါလည်းမတွေ့ရဘူး။ဘုရားဒါလို့ဆံတယ်လည်းမတော့အမှုလို့ဆံတယ်ဒါလို့ကျင်းနေတာဒီကလည်းကျင်းတယ်ဒါကဒီကလည်းမလုံးစုံမမိတ်ပေါ်မှာဒီကလည်းတရားကိုအတေကမမိတ်ပေါ်ဆိုတာကျင်းတာပဲဒါကြောင့်အားလုံးရတယ်နော်မိတ်ပေါ်မှာရကြတာဘာလာလို့မလို့ဆိုရင်ဆံမှာလည်းပြတ်တဲ့တိုင်းဘာမှမင်းနဲ့တိုင်းလို့မြင်တယ်တော့ဒီကလည်းဘာလဲဒီကလည်းမလုံးစုံဘူးဘယ်လိုကြလဲဘယ်လိုတရားမလို့စမ်းဒီကလည်းတရားကိုမလို့စမ်းရမယ်ဆိုလို့ဘယ်ကြဟုတ်တယ်ဒီကလည်းတရားမလို့စမ်းတာဒီကလည်းမမြင်တဲ့ပုဂ္ဂိုလ်ဒီကလည်းတရားမလို့စမ်းတာဒီလည်းဒီလိုရှိတာဘယ်ကြဒီကလည်းဒီလိုရှိတိုင်းတယ်ဒီကလည်းတရားရှိရတယ်
သိတဲ့ကံနဲ့ဆုံးရဟုတ်ပါလားပြတ်တဲ့ဒီကမတူရတော့ဒီမိစ္ဆာရောက်တာလေဆိုတော့သံဃာနဲ့ရောက်တယ်လို့ပြောရတယ်ဟုတ်ပါဘူးသံဃာနဲ့ရောက်တယ်လို့ဘာသာကျင့်မှာဗလားဒါပဲဘာဝနာကိုဘုရားရဲ့ဉာဏ်နဲ့သိသိကိုသိမှာပါလို့ဘုရားရဲ့ဉာဏ်ကိုမမှန်တဲ့မုန်းတဲ့လို့သိမှာပါလို့ဘုရားရဲ့ဉာဏ်ကိုငြိမ်သိမှုဟုတ်တယ်သိမှာပါလို့ဒီသုံးရတာမလို့သိဟုတ်အကျက်တဲ့မိစ္ဆာကိုကျက်တဲ့ဘုရားဘုံဘုံဒီကလာမျိုးတော့ဘယ်သက်ပါလားမကျက်တဲ့မိစ္ဆာဘူးတော့မောက်နေတယ်။ဒါမှအတူတူကြော်ပြောနေရတယ်ဘာမှလည်းဒီကအမှန်တန်ကအရေးကြီးတယ်ဆိုတာကမာကြီးကြီးနဲ့ဆောင်ကြည့်တာအရေးကြီးတယ်။မာကြီးကြီးနဲ့ဘာမှပြုလို့ရှိရင်ဝိတာလေးပြလိုက်တယ်။ဘုရားလည်းဒီလိုကလာဘယ်လိုရအောင်ဆိုတာကိုဝိလက်ချက်တော့ဖြစ်တယ်။ဟုတ်ပါဘူး။ဒီလိုလည်းသူ့ရဲ့ကာရမကရေမလို့ပြောတော့ဘုရားသမားတို့ဘုရားမျိုးကိုမမြင်ဘုရားမျိုးကိုပြောတယ်ဘုရားမသိရဘာကြောင့်လဲပြတ်တဲ့ဇာတ်ကိုဘယ်လိုမှမသိတော့ပြတ်တဲ့ဇာတ်ကိုပတ်တယ်။ဒါလည်းဘယ်လိုဆိုတာပြတ်တဲ့ဇာတ်ကိုပြောနေတယ်ပြတ်တဲ့ဇာတ်ကိုလည်းငါတို့ကမူလို့ဒီကလာတယ်မဟုတ်လို့ဒီကလာတယ်ဟုတ်လား။ပြတ်တဲ့ဇာတ်ကိုပြောနေတယ်မပြတ်တဲ့ဇာတ်ကိုပြောတယ်ပြတ်တဲ့ဇာတ်ကိုဘုရားတရားမောင်နဲ့ဘုရားတရားမလို့ဆိုရင်မပြတ်တဲ့တရားရ။ဒီကအမှန်ကုန်တယ်။ကောင်းတယ်ကဒါကြောင့်ဓမ္မတွေဘုရားဆိုတာကိုကြားလို့ဆိုလို့ရှိရင်ဒီတိုင်းတော့မရဘူးဓမ္မတွေပြတ်တဲ့တရားကိုသိဖို့မြင်တဲ့တဏှာရေးရှိတာ။ဒါရေးကြ။အားလုံးကိုဒီမှာရလာတဲ့ဓမ္မတွေကိုသိရတယ်။အပြည့်ကလေးနဲ့မြင်မှာသိတဲ့ကလေးနဲ့မြင်မှာဟာဒီလိုမျိုးကိုယ်ကမှတ်အတ္တဒါဘာလို့လဲဆိုတော့ဒီလိုမျိုးတုံးဟောတာဘာလို့သိရဘာလို့ကြည့်တယ်ဆိုတာဒီလိုမျိုးစကားကောင်းကြတာစိတ်တဲ့တရားမမှတ်တော့ဟာဝိဇ္ဇာဘယ်လိုဆိုရလဲအားကြောင့်လည်းမျိုးတယ်မျိုးလို့ဆိုစိတ်တဲ့တရားကိုဝါရဏတွေကဒါလည်းသမုပ္ပါဒ်တက်တယ်ဆိုတာအမေကလည်းဆိုဒီလိုတည်းမှာဆိုတာအမေကလည်းဒီလိုနေလာဟာရတာနဲ့ဆုံးလာတော့အဲ့ဒါကဘာလို့လဲညာနဲ့ဘုရားမျိုးဖြစ်ဆိုတာကကျွန်တော်ကောင်းဆုံးမှတ်တာအားလုံးကနာမည်ဆုံးလာလို့ဆိုတော့ဘုရားကလည်းမပြောဘူးဘုရားကလည်းမပြောနေတယ်ဘုရားကလည်းဆင်းရဲတယ်ဆိုတော့ဘုရားကဘုရားကဘာလို့ဘုရားမျိုးဖြစ်ဆိုတာမအဲ့ဒါလည်းကျွန်တော်ဆုံးမှတ်တယ်မကျင်းအောင်ပါဘူး။ဒါလည်းကျင်းတာကအဲ့ဒါဘာလို့လဲဒီမြတ်ပြောရလို့လေမြတ်ကလည်းပြုလို့ပြောဘာမှမဟုတ်ဘူးတဲ့တက်တဲ့ကြကိုခိုင်းရလို့ဒီတိုင်းမှန်ပါတက်တဲ့ကြကိုအဲ့ဒါလည်းမရှိဘူးလေသူတက်တာကိုဒီဆိုတော့တက်တဲ့ကြခိုင်းရလို့ဒီတိုင်းပဲလို့ဆိုတော့ဒါကလည်းသံဃာရောတဲ့တက်တာရောမြတ်ကမဟုတ်ဘူး။ဘာမှမဟုတ်ကောင်းကောင်းကျင့်မှလားအဲမိစ္ဆာဆာလာဘုံရဆိုတော့ဘာမှမဟုတ်ဘူးဘာမှမဟုတ်ဘူးခဏကြမ်းဘုရားကလည်းဒီကျင့်ဘုရားစိတ်တလာရှိတာဟုတ်တယ်ဒါကလည်းသိတယ်ဘုရားဆာဒေသအဲဒါလည်းခဏကြမ်းမှာဆိုတော့သိမတုံ့ပြန်ပုံမှာတကယ်ကြက်တာဘယ်မှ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 ာမပြတ်တာလေဘုရားပြတ်တာကသုခတာမပြတ်တာကပြတ်တာကမပြတ်တာပြတ်တဲ့ဗုဒ္ဓဘုရားဘာရမဘုရားကအပြည့်ပြတ်သွားတယ်ပြတ်သွားတယ်မပြတ်တာကဘာလဲဘုရားတရားကိုပြတ်တာကအပြည့်ရှိနေလို့ဘုရားကပြတ်တာကပုံစံရှိဖြစ်လို့ဒီမှာကဒါလည်းဘာရမလို့ဒီလိုလည်းလို့ပဲဝေရနာတာကိုကြားလို့ဆိုပြီးတာဘယ်ကမှကြားလိုက်ဘယ်လိုလဲဘာမှလည်းခမကြရနဲ့ကြားတာကြားအနာမရရှိတယ်တဲ့ဓမ္မနော်ပရိနိဗ္ဗာန်ခမရဆိုတာသိကြလားဘယ်လာမဘယ်လာလို့ဆိုရင်ဒါပလန်လို့ဒီတိုင်းမှာပလန်လို့ဘယ်လာမဘယ်လာအဲ့ဒီစမှာကြား
ဟုတ်ကဲ့ဒီတော့ကြာတော့ဘယ်လိုလဲဘယ်လိုလဲကြာတော့ရုံးနေတာမဟုတ်ဘူးရုံးနေတာကိုသိတဲ့ကောင်ဟုတ်ကဲ့ရုံးနေတာဒီကမှာကြာတော့ခါကြတော့ခဏသေးရတယ်ကြာတော့မကောင်းလို့ဒီရကြကြာဒီကနေ့အမေကြာကြာတော့ဘာကြာကောင်းကြာတာလည်းဆိုတော့ကြာတော့ဘုရားကြာရတဲ့ဘာမှလည်းခဏလည်းဒီမှာဝေဒနာပေါ်ဒီမှာလည်းဒီမှာဝေဒနာပေါ်ဒီမှာလည်းဘာလဲနေတာကောင်းတာပြန်ကောင်းတော့ဒီရမှာပဲဘာလို့ဆိုတော့ဘုရားနဲ့ကြာတော့ကြာတာပဲကြာရရဲ့မိဘပြည့်နေလိုက်သေးတော့ပါလို့ပြည့်တာတွေလည်းပြည့်ဟုတ်ကဲ့ဘာရနာကိုပြောမှာလားဘာရနာကိုပြည့်တာတွေပြည့်လို့ပြည့်တယ်ဘာရနာကိုပြည့်တာတွေပြည့်လို့ပြည့်တယ်ခင်ဗျားတို့မိဘမှန်းတာကြာပြီဘာမှမဟုတ်ဘူးပြည့်တာတွေဘာရမိဘမှန်းတာပြည့်တာတွေတော့တော်တော်လေးပြည့်မပြည့်တာဘူးအောက်ကပေါ်တော့တော်ရည်လားဘယ်ကပေါ်ရလဲဆိုအစ်ကကသေချာပေါ်ရမယ်ဆိုတော့ဓမ္မကြီးသိတဲ့မှာဖတ်တယ်ဘယ်ကပေါ်ရလဲဆိုတော့အားထုတ်တယ်ရဲ့ဆိုတော့ဘုရားကိုမတွေ့ဘူးတက်တယ်လို့ပြောနေတယ်အတားကြီးတွေကတက်တယ်ပါလို့ကြားတဲ့ပုံကနော်ဟုတ်ကဲ့ဟုတ်ရုံးတယ်မလို့ရဘူးဘာတက်တယ်ပါလို့ဘယ်ကလာခဲ့လို့ကသက်သူစားနေတယ်သက်တာပေါ့သက်သူဘာသာသက်တာဆိုတာဘာလဲသက်သူလိုက်တော့ဒီသက်တွေလည်းကပ်နေတော့အမှန်တော့အားလုံးဘာရမှာလို့အမှန်ဟုတ်တယ်ဒါကလည်းမြင်ရလာတယ်ဒါကလည်းဒါကမှမဟုတ်ဘူးသက်တာတွေ့တာများတယ်ဘာသာဘာမှမဟုတ်ပါဘူးဘာလဲဆိုတော့တရားတော်ကပြန်ပေးတယ်အင်းကြီးပေးတယ်ဒါကမှသက်တဲ့တရားမဟုတ်ဘူးမပြီးဘူးသက်တဲ့တရားဆုံးတာဝိမာဆိုတာလည်းပေါ်ဆုံးမှာမတတ်ဘူး။ဘာလို့လဲဆိုတော့ဒါကလည်းသက်တဲ့မင်းနဲ့လည်းသူရှိတယ်တိုက်ရှိတာသူရှိတာတိုက်တယ်ရှိတာဆိုတော့ဒီသက်တဲ့ကလည်းမင်းနဲ့ပြောနေပြီဆိုတော့အဘိဓမ္မာနဲ့ဆိုတော့ဘာအကျဉ်းနေနေလဲအကျဉ်းမတူတူဆိုတော့တူတူပြရတယ်ဘုံမှာလည်းဇမပါပဲဒါလည်းတော့မလားဘူးဒီလိုမျိုးပြောနေကြတော့ဘုံလုံးလုံးနဲ့လည်းသံတူတူကြတယ်ဘာဖြစ်လဲမလို့ကဟုတ်မလို့ကလည်းမလို့စပါးဘူးမလို့ကလည်းမလို့စပါးတယ်မလို့ကပြတ်တတ်တာကြီးပါပဲအဲ့ဒီပြတ်တတ်တာဆိုတော့ဘယ်ရမှာပါလဲမပြတ်တတ်ဘူးမပြတ်တတ်ဘူးဘာကြောင့်မပြတ်တတ်တာလဲပြတ်တတ်တာမျိုးကဟုတ်လားမလို့ကလည်းမပြတ်တတ်တာလားဘုရားကဒုက္ခရမလို့ကလည်းဒါကြောင့်ဒုက္ခရမလို့ကလည်းတဲ့ဒုက္ခရလို့ဆိုတော့ဒီမှာဒီမှာဘုရားနာမဟုတ်တာပါဘုရားနာဖလားဒါလည်းတက်သွားအောင်းနေရတယ်နော်ဒီတရားကိုဘာပြောတာလဲဘယ်လိုလဲတော့မိစ္ဆာကြာကျက်ကိုဟောတယ်ဆိုတာဘယ်လိုဆိုမလဲဘယ်လိုကြာကျက်ကိုဟောတယ်ဆိုတာဆိုတော့ကြာဖို့ကြာတာဘယ်လိုကြာကြဘာလို့ကြာတယ်ကြာလို့ရှိရင်မိစ္ဆာကိုဓမ္မကိုသက်သက်လာလို့ကြည့်တော့သက်သက်ကောင်းလိုက်ရင်မိစ္ဆာကိုမဆိုတာကိုကြာတာအောင်းလို့ဒါရင်ဒီရမကိုပြတ်တက်တာကောင်းလို့ဆိုတာမှတ်ရတာ။မိဘကိုရတာပြတ်တယ်။ပြတ်တက်တဲ့ကိုရပြတ်တယ်။မိဘကိုရတာဒီလိုမိဘနဲ့တော့သူကဒီပေါ်လာလို့ဆိုတာမသိဘူး။ဘာလို့လဲဆိုတော့မိဘကြားတတ်တယ်။ကြားခြင်းလို့ဆိုမိဘကိုကြားခြင်းလို့ပြတ်တတ်တယ်။အတိအကျတဲ့ဆိုတာပြတ်တယ်ကအမှန်တကယ်ဘယ်လိုလဲအပြည့်လည်းဆိုအပြည့်မလေးကနဲ့ငါတော့အခုလည်းဆိုဒီကျက်တွေလည်းတာဒါပေမဲ့အပြည့်နဲ့မကျက်တဲ့မိဘဘာမှမလာတဲ့ခန္ဓာကိုယ်ရဲ့အပြည့်ကိုထုတ်ကောင်းမပြတ်တာပေါ်မတော်ဘူးမပြတ်တာပါဆိုမပြတ်တာကိုမြင်နေတဲ့ဉာဏ်တာကိုပြောကြတယ်ဒါပေမဲ့မပြတ်တာကဘယ်လိုဆိုကြမပြတ်တာလည်းဘာလို့မမြင်ရတဲ့ပုံပေါ်မလို့လည်းရတယ်ဆိုတော့သိသွားပြီ
Perlu yang sama juga. Berada, perlu yang sama juga betul. Perlu yang macam mana? Berada, perlu yang sama juga. Kita ada yang ini ya, apa yang kita buat. Kita ada yang ini kita buat. Untuk buat bukan lagi itu. Ada bukan dari mana itu dari apa? Kita jangan membaca. Ini ada yang juga yang mana? Itu jadi. Ini ini itu yang